ဤသူစစ်မှုထမ်းဥပဒေအရနှစ်နှစ်စစ်မှုထမ်းဖို့ခေါ်ဆောင်ခံရတဲ့လူငယ်တွေကို9နှစ်စစ်မှုထမ်းဖို့လက်မှတ်ရေးထိုးခိုင်းတဲ့တဲ့င်းနေကြောင့်မိသားစုဝင်တွေစိုးရိမ်နေကြပါတယ်။မင်းညိုတဲ့င်းပြပို့ထားတာပါရှင်။ဝေးဆာဘီဝေးဆာဘီအောက်ဆာဘီနိုင်ငံတော်စစ်မျက်နှာတော်တော်များများမှာရှုံ့နေနေတဲ့စစ်ကောင်စီဟာစစ်သားအင်အားဖြည့်တည်မှုတဲ့စစ်မှုထမ်းဥပဒေကို2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာအတည်ပြုချက်ထုတ်ပြန်ခဲ့ပါတယ်။ဥပဒေမှာစစ်မှုထမ်းရမယ့်အရွယ်ရောက်သူနိုင်ငံသားတိုင်းကို24လထဲမပေါ်တဲ့ကာလအပိုင်းခြားအတိုင်းစစ်မှုထမ်းရမယ်လို့ဖော်ပြထားပါတယ်။လက်တွေ့မှာတော့စစ်တပ်ကစစ်မှုထမ်းတဲ့လူငယ်တွေကို9နှစ်စာချုပ်မှာလက်မှတ်ရေးထိုးခိုင်းနေတယ်ဆိုတဲ့သတင်းတွေကြောင့်မိသားစုတွေကစိုးရိမ်နေကြတာပါ။တင်းနဲ့ဆသွားတော့တက်ခါစားတော့တက်တယ်ရတယ်။အခုနောက်ပိုင်းမှာမရဘူးမရလို့သူရင်းနေစကားတွေများနေကြတယ်။ကျွန်တော်တို့တင်းကြတာဟာသူ့ဘုန်းလာတွေကဒီထဲမှာငါးချက်သားရောက်နေအစမှာတော့နှစ်နှစ်အတုံးနေဆိုပြီးတော့ခေါ်သွားပြီးတော့ဟာလာကိုနေရကိုပြန်နေရမယ်ပြည်သူ့ဆင်းနဲ့ပြန်နေရမယ်ဆိုခေါ်သွားပြီးတော့အခုပြည်တော်ကြောင့်ငါးနှစ်စာချုပ်ချုပ်ခိုင်းနေလို့ပြောတယ်ပြောခေါ်သွားတာတော့နှစ်နှစ်တာဝန်ထမ်းဆောင်ရမယ်လို့ပြောတာအဲဒီချုပ်ခိုင်းနေဆိုပြီးမှအဲ့ဒါသူ့ဥပဒေကိုတော့ရန်တွေ့နေရတယ်အဲဒီဥပဒေထဲကအဲ့လိုလုပ်နေတယ်အဲ့ဒါကြီးအခုဆိုတော့မကွက်တကွက်လေးဖြစ်နေတော့မကျေနပ်ကြတော့ဘူးရန်ကုန်တိုင်းကအထမခေါ်သွားခံရတဲ့လူငယ်တယောက်ကိုခေါ်သွားချင်းဇွန်လာဇန်းကလေးကနေအခုရိအဆက်အသွယ်မရတော့ဘူးလို့မိသားစုဝင်တွေစီကတည်ရပါတယ်စစ်ကောင်စီကိုထောက်ခံတဲ့လူမှုကွန်ရက်တွေမှာလည်းစစ်မှုထမ်း9နှစ်စာချုပ်ကိုလက်မှတ်ရေးထိုးခိုင်းနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာတဲ့အတွက်စိုးရိမ်နေကြောင်းဦးလေးဖြစ်သူက DBB ကိုပြောပါတယ်ငါခေါ်သွားပြီးတော့ပထမဆုံးလေကြောင်းရံထဲမှာထားမယ်ဆိုပြောတယ်နောက်တော့ရှမ်းပြည်ဘက်ကိုပို့တယ်လို့ကြားပြီးတော့သတင်းအထောက်ပြသွားအခုကြားနေတာကနှစ်နှစ်ဆိုပြီး9နှစ်ကိုတိုးတယ်လို့လည်းအဲ့လိုမျိုးကြားပြီးကြကျွန်တော်လည်းစုံစမ်းနေတာပေါ့ပထမခေါ်တော့တဲ့အချိန်မှာသူတို့ဆေးစစ်မယ်ဆေးအောင်ရင်တနက်တက်ရမယ်ပေါ့နောက်ကြားလိုက်တာအချမ်းပြည်ပဲကိုပို့လိုက်တယ်လို့ကြားတယ်အစခေါ်တော့နှစ်နှစ်ဆိုပြီးတော့အခုလက်မှတ်ထိုးတော့လိန်ပြီးတော့9နှစ်ဆိုပြီးလိန်လိုက်တယ်လို့2010စစ်မှုထမ်းဥပဒေကအခုထိနီးဥပဒေမရှိသေးပါဘူး9နှစ်စာချုပ်ဆိုတာကလည်းအများအားစစ်မှုထမ်းသူတွေရေးထိုးရမယ့်စာချုပ်ပဲဖြစ်ပါတယ်အခုစစ်ကောင်စီလုပ်နေတာကအရင်ကရှိပြီးသား1960တက်မတော်နီးဥပဒေအရအများအားစစ်မှုထမ်းမဲ့သူတွေ9နှစ်စာချုပ်မှာလက်မှတ်ရေးထိုးရသူတွေလုပ်နေတာလို့စစ်ဥပဒေရေးရာကျွမ်းကျင်သူတယောက်ကပြောပါတယ်ဘယ်နိုင်ငံမှမဆိုစစ်တပ်တွေကိုဝင်ရောက်တဲ့အခါမှာဘယ်နှစ်တောင်ထမ်းဆောင်ရမလဲတောင်ထမ်းဆောင်မဲ့ကာလအတွင်းကြာကာလထဲမှာထွက်ပြေးခဲ့ပြီးရှိတော့စစ်တပ်ကိုဆုံးခွာခဲ့ပြီးရှိတော့အရေးကြီးသူအဖြစ်ပေးခံရမယ်ကိုသိရှိပါကြောင်းစာချုပ်လုပ်ရဒါနိုင်ငံတိုင်းမှာရှိနှစ်နှစ်တော့သုံးနှစ်တော့တောင်ထမ်းဆောင်ရမယ်ဆိုတဲ့စာချုပ်ကဥပဒေနဲ့ညီညွတ်တဲ့စာချုပ်တော့မဟုတ်နိုင်ငံတကာကိုခြားပြလို့ကောင်းတရားဝင်မှုရအောင်ဆိုလို့ဒီစာချုပ်စာတာနဲ့ဟန်ပြလုံးနေတာပဲရှိတယ်2020ဒီလေးဒီဥစမှုတော်ဥပဒေအရစစ်မှုထမ်းခိုင်းတာမဟုတ်ပဲနဲ့ပေါ်ပေါ်တင်းနဲ့ပေါ်တာဆွဲနေတယ်လို့ကျွန်တော်တော့ပြောမှာပြီးခဲ့တဲ့တင်အပတ်ကလည်းတင်းနဲ့လိုက်တိုင်းမြိတ်မြုပ်နဲ့ပလောင်မြုပ်အမှတ်စနစ်ခြေလင်းတန်းမြင့်တင်တန်းချောင်းကနေအမှတ်နှစ်တင်တန်းတက်ပြောက်ပြီးပြီးစီးခဲ့သူတွေကိုတက္ကကစနစ်ကြောင်းအုပ်ကြီးက9နှစ်တာဝန်ထမ်းဆောင်မှုလက်မှတ်တွေတီးထိုးခိုင်းတာကြောင့်တက်သားတစ်တွေနဲ့တင်တန်းချောင်းနီးပါးတွေပြဿနာတက်ခဲ့ကြောင်းတက်သားတစ်တွေနဲ့နှိဆက်သူတွေစီကသိရပါဗျ။စစ်ကောင်စီကပြီးခဲ့တဲ့ဖေဖော်ဝါရီလ10ရက်နေ့မှာပြည်သူ့စစ်မှုထမ်းဥပဒေအသက်ဝင်ကြောင်းကြေညာပြီးတာနဲ့ဇက်တိုက်ဆိုသလိုအရန်တပ်ဖွဲ့ဥပဒေကိုလည်းအသက်သွင်းခဲ့သလိုစစ်မှုထမ်းစင်ခေါ်ရေးကော်မတီအစဉ်အဆက်ဖွဲ့စည်းကနှီးမျိုးစုံသုံးလူသစ်စုဆောင်းတာတွေကိုလှုပ်ဆောင်နေတာဖြစ်ပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။